င်စီလက်ထက်မှာ ARE တိုင်းဥပင်ခရိုင်တွင်းရှိလဲယာမီဧကထောင်ကြီးကို50များတူးဖော်ဝင်ပြုနေတယ်လို့ဒေတာကန်တွင်စီကသိရပါဗျ။စစ်ကောင်စီကလဲယာမီတွေကိုအခြားအသုံးပြုခွင့်ပေးမထတော့လဲ။ညီစင်ရင်နဲ့ရက်ကျေးဥချိုရီမှုတွေကအောက်ခြေမှာဒေယုတ်တထေးတွေနဲ့ပေါင်းကငါးကန်တွေတူးဖော်ခွင့်ပေးနေတာဖြစ်ပါတယ်။ညီစင်းတို့ထွေဥတို့ကလဲယာမီကိုရောင်းလို့မရဘူးလို့သာပြောတာ။အခုတရုတ်ပိုင်ကန်တွေအများကြီးဖြစ်ကုန်ပြီးမူမီမြို့နယ်ထဲတဲ့ဧကထောင်ကြီးရှိတယ်။ဒါတွေကရောတရားဝင်ခွင့်ပြုထားတာလား။တောင်သူတွေကြတော့ကန်သင်းပြင်နာတောင်ပေကျော်လို့တတိပေးခံရတယ်လို့မူမီမြို့နယ်မှာအသက်30ရွယ်မျိုးသားတူက ARE Time ကိုပြောပါရယ်။လဲယာမီရောင်းချခြင်းကိုဥချိုရည်မှုများမှတားမြစ်ထားပြီးစိုက်ပျိုးရေးလုပ်ငန်းမှရှုံးဖော်တာကြောင့်ပေါင်စည်းထက်လျှော့ရောင်းချိန်မှာဥချိုရည်မှုတွေကပွဲစားလုပ်ကလုပ်ငန်းရှင်တွေစီရောင်းချပြီးကန်တူးဖော်တဲ့အထိတာဝန်ယူပေးထားတယ်လို့ဒေတာကန်တွေကဆိုပါရယ်။အခုခမားလေအောင်ကျင်လာရတယ်ဒါပေမဲ့သူတို့ကိုချိန်ရတယ်ပြီးရင်ပွဲကအနေနဲ့တေအေကတသိန်းကျော်တောင်သူကပေးရတယ်လို့ဝဲတဲ့တယောက်ကလည်းပေးရတယ်ဒါမျိုးကြတော့အုတ်ချွေရင်မှုကကံဖြစ်တဲ့အထိလိုင်းလုပ်ပေးတယ်တောင်သူကကံတူးမယ်ဆိုအခြားအသုံးပြုတာဆိုပြီးမရဘူးလို့မူဝင်မြို့နယ်မှာဒေတာကန်တောင်သူမျိုးသားတူက ARE Time ကိုပြောပါတယ်မူဝင်ခိုင်တွင်းရှိမူဝင်ပန်းတနော်ညောင်နှောင်းမြို့နယ်တွေမှာစစ်ကောင်စီလက်အောက်ခံတွေကတူးဖော်ခွင့်ပေးထားတဲ့ကန်ဧကဘောင်းမှာတနည်းနဲ့ဧကတထောင်ကျော်ရှိနေပြီးအများစုဟာလက်နက်3ခုမကျသေးတဲ့ကန်တွေဖြစ်နေတယ်လို့ဒေတာကန်တွေစီကသိရပါဗျ။